င်္ဂလာပါရှင်ဇန်နဝါရီလ26ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဒီကနေ့မနက်ပိုင်းဖန်ယူရရှိထားတဲ့ချိုရူးတိမ်ပေါ်ကြည့်မယ်ဆိုရင်တော့ကပ်ပလီပင်လယ်ပြင်နဲ့ပင်လယ်ပင်လယ်ရောအရှိတောင်ပိုင်းတို့မှာတိမ်သင်းတဲ့ရနေတိမ်ထွက်နေပြီးတော့ကြံပင်လယ်ပင်လယ်ရောမှာတော့တိမ်နေငယ်ဖြစ်ထွန်းနေတာတွေ့ရပါတယ်။မြမပင်လယ်ပြင်ခမန်းချက်တွေကတော့မြမကန်ရန်ရှောင်းနဲ့ကန်လုံးပင်လယ်ပြင်တို့မှာလိုင်းတန်တက်ရှိနေပါတယ်။လိုင်းမြင့်နေကတော့9ပင်ရနေ10ပင်လောက်မြင့်တက်နိုင်ပါတယ်ရှင်။မိုးရသွန်နိုင်မှုခမန်းချက်တွေကတော့စကိုင်းတိုင်းအထက်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းကချင်ပြည်နယ်ချင်းပြည်နယ်တို့မှာနေရာကြီးကျယ်။ကျန်ပြည်နယ်နဲ့တန်းနီမှာတော့နေရာကွက်ကြောင်မိုးထချုံဝင်နေတယ်လို့ခမန်းထားပါတယ်ရှင်။နေပူချိန်ခမန်းချက်တွေကတော့အမြင့်ဆုံးအပူချိန်နေနဲ့မခွေးတိုင်းမှာ34ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်မြင့်တက်နိုင်ပါတယ်။ဆက်လက်ပြီးတော့ပြည်နယ်နဲ့တိုင်းလိုက်မြို့တော်ကြီးတွေမိုးလေဝသခမန်းချက်တွေကိုလည်းတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်။